မင်္ဂလာပါ PSR E303 လို့ပဲ E403 ကိုကွန်ပျူတာကနေပြီးတော့စတိုင်ထည့်တာတစ်ချက်စမ်းကြည့်မယ်ကျွန်တော် USB printer box မှာ printer ခေါင်းကိုကျွန်တော်ထည့်ထားပြီးပြီးတော့ကျွန်တော်ရဲ့ laptop မှာကျွန်တော် USB box မှာတက်ထားတယ်ပြီးတော့ဒီမှာကျွန်တော်ထည့်ခြင်းတဲ့ style လေးတွေ sound လေးတွေကိုရွေးထားတယ် Microsoft downloader software နဲ့ချိန်ပြီးတော့လုပ်ပုံကတော့ E303 ကျွန်တော်ဗီဒီယိုတင်ပေးထားပါတယ် style input ဆိုပြီးတော့အဲ့ဒီတိုင်းပါပဲအဲ့တော့ကျွန်တော်ဒီက move ကိုနှိပ်ကြည့်မယ်သူက do you wish to transmit 49 file နဲ့ file 49 file ပို့မယ်ဆိုတော့ကျွန်တော် okay ပဲနှိပ်လိုက်မယ်သူပို့နေပါတယ်ဒါကွန်ပျူတာတွေကဟာတွေကို E403 လေးကိုပို့နေတာပါဖိုင်49ခုဖြစ်တဲ့အတွက်နည်းနည်းတော့စောင့်ရတယ်ပြီးသွားလို့ရှိရင်ကျွန်တော် USB printer ကြိုးချိန်ထားပြီးတော့ကျွန်တော် laptop မှာ Microsoft downloader software ဖွင့်ပြီးတော့အဲ့ဒါ303လို့တဲ့တိုင်းလို့ရင်ဒီမှာကွန်ပျူတာမူလို့ပေါ်မှာဖြစ်ပါတယ်ကွန်ပျူတာမူလို့ပေါ်တဲ့အချိန်မှာအဲ့လို style တွေ sound တွေကို403တွေကို laptop တွေကနေရွှေ့လို့ရပါတယ်အခုကျွန်တော်ရွှေ့ပြီးသွားပြီရွှေ့ပြီးရင်ဘယ်လိုပြန်ထုတ်သုံးမလဲဆိုတော့ကိုတစ်ချက်စမ်းမယ်ကျွန်တော်တို့ Yamaha PSR E303 လို့ပဲကွန်ပျူတာကနေပြီးတော့ ကျွန်တော် Yamaha PSR E303 လို့ပဲ laptop ကနေပြီးတော့ music source download software နဲ့ E473 ကိုကျွန်တော် printer ကြိုးချိန်ပြီးတော့ data တွေပို့ထားပြီး style တွေပို့ထားတယ် sound တွေပို့ထားတယ်အဲ့ဒီဥစ္စာကိုကျွန်တော်တို့ဒီမှာဘယ်လိုပြန်ခေါ်သုံးမလဲပေါ့ E473 မှာကျွန်တော်လုံးနေကြပုံစံတိုင်းမှာပဲ shift ကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ function ကိုနှိပ်မယ် shift function အဲ့မှာဒီထဲမှာပို့လိုက်တဲ့ကကျွန်တော် load style ကိုတော့တန်းပေါ်တယ် load style ပဲတန်းပေါ်တယ်ကျွန်တော် USB stick လို့ကျန်တဲ့ဟာတွေမပေါ်တော့ဘူး load style ပေါ်လို့ရှိရင်ကျွန်တော်ကဒီက enter ဆိုတဲ့ခလုတ်ကိုနှိပ်လိုက်မယ်ဒီမှာFL ဆိုတာတော့ flash memory ပေါ့ကျွန်တော်ကသူ့ရဲ့ flash memory ထဲမှာတင်လိုက်တာဖြစ်တာ flash memory ပေါ်လာတယ်351 misoto အဲ့ဒါကိုကျွန်တော် enter နှိပ်မယ်သူကတစ်ကနေစထည့်လို့ရဖြစ်တယ်291လောက်တူဆိုပြီးပေါ်တယ် enter ပဲဆက်နှိပ်မယ် enter ပဲနှိပ်မယ် complete ဖြစ်သွားပြီပြီးသွားရင်ကျွန်တော် enter ကိုဆက်နှိပ်မယ်နောက် style တစ်ခုထပ်ထည့်ကြည့်မယ်68 modern အဲ့ဒါကိုလည်းလိုပဲ enter ပဲနှိပ်မယ်291ဆို292ကိုပို့မယ် enter နှိပ်မယ် enter သူကအားလုံး ready ခေါ်တီးဖို့အတွက်က10ခုထည့်ထားလို့ရတယ်ပြီးရင် enter ဆက်နှိပ်မယ်ကျွန်တော်နောက်ထပ်ဒီကခေါ်ကြည့်လိုက်မယ်တော့ကျွန်တော်ထည့်ရတာအများကြီးပဲတော့လားအဲ့ထည့်ကကျွန်တော်နမူနာပေါ့ဂျန်ဒိုးဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးရင်293မှာထားပို့မယ် okay enter ပဲနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်3ခုသွင်းပြီးပါပြီအဲ့3ခုကိုကျွန်တော်တစ်ချက်ပြန်ကြည့်မယ်ခုနစောင်းကိုကြည့်ဖို့တော့ကတော့ဘာမှမခဲရုံပြဒီကစောင်းကိုသာနှိပ်လိုက်စောင်းနှိပ်လိုက်ရင်ဒါသူ့ရဲ့ demo sound တွေပေါ်လာတယ်ဒီမှာကျွန်တော်ခုနထည့်ထားတယ်ချမ်းမြေ့ပါစေပြောညွန့် beauty hat အောင်ပါစေအခါတော့ကျွန်တော်အခါတော့ချင်းထည့်ထားတယ်အောင်ပါစေထည့်ထားတယ် beauty hat နှလုံးသားကိုလှဆင်မှာထည့်ထားတယ်ကြိုက်ဝိုင်းကိုမျိုးတီးထားတာတွေပါနောက်ပြောညွန့်ထည့်ထားတယ်အဲ့ပြောညွန့်လေးကိုကျွန်တော်တစ်ချက်ဖွင့်ကြည့်မယ်ဒီက play ကိုနှိပ်ကြည့်လိုက်မယ်ဒါဆိုတာကွန်ပျူ
မျိုးရိုက်ထားတယ်ရောညွန့်လေးပေါ်လာပြီကျွန်တော်နောက်တစ်ပုတ်ဖွင့်ကြည့်မယ်အခါတော့ဖွင့်ကြည့်လိုက်မယ်ဒါလည်းကြိုက်ဝိုင်းကိုမျိုးရိုက်ပြီးထားတာပါပဲအဲ့တော့ဒီကောင်ကြီး style sound တော့ကတော့ဘာမှမခဲရင်ဘူးကျွန်တော်ဒီထဲမှာ flash မှာတင်ထားပြီးရင်ဒီ sound ဆိုတာလေးကိုနှိပ်လိုက်တာ ਨੇ ဒါတော့ပေါ်လာမှာပဲကျွန်တော်ပြန်နှိပ်ပြမယ်ခုန voice ကိုပြန်ပြောင်းထားတယ် sound ကိုနှိပ်လိုက်မယ်ဒီမှာခုနခေါ်ထားတာပေါ်နေပြီဒါသူ3.3ထက်တော့အများကြီးစန့်တယ်ဗျဒါကတော့ဒီဆက်ထဲဟာကျွန်တော်ချမ်းမြေပါစီထည့်ထားတယ်ပြောညွန့်ထည့်ထားတယ်နှလုံးသားကိုလှဆင်မှာထည့်ထားတယ်အောင်ပါစီထည့်ထားတယ်အခါတော့ထည့်ထားတယ်9ဘုတ်လောက်ပဲကျွန်တော်နမူနာထည့်ထားတယ်အဲ့တော့ခုနကျွန်တော် style တွေကိုတစ်ချက်ထည့်ထားတာပြန်ဆမ်းမယ်ဆိုတော့291ကနေစထည့်ထားတာ291အဲ့ဒါကိုကျွန်တော်တစ်ချက်ဆမ်းကြည့်မယ်ကျွန်တော်ဒီကအဖက်မခေါ်ထားသည် breaks sorry breaks 3-5တင်းနဲ့ကျွန်တော်တစ်ချက်တီးကြည့်လိုက်မယ်ဒီ style လေးရတယ်ဒါ68 modern ပြီးရလို့တော့ခေါ်လိုက်တာလကာပေါ့ဒါစိတ် modern နောက်တစ်ခုခေါ်ကြည့်မယ်တကြံတိုးဒါကျွန်တော်နမူနာ3ခုထည့်ပြတာရတယ်အဲ့တော့ဒီကောင်က USB stick ကနေတစ်ဆင့် load လုပ်ပြီးခေါ်တီးလေးရပါတယ်ဆက်ထဲမှာတင်ထားခြင်းနဲ့ဆိုလဲ4560တော့မကလောက်ဘူးเนาะ3.3060လောက်ဆန့်တယ်ဆိုတော့ဒီကောင်ကတော့60တက်ပိုဆန့်ပြီးတော့100လောက်ထိလဲဆန့်ခြင်းဆန့်နိုင်ပါတယ် style ကျွန်တော်ကတော့မုံရွာကကိုထွန်းအောင်ဝင်းမှာတဲ့ keyboard သူမပို့ခင်လေးကျွန်တော်ဒီဟာလေးကိုဆန့်ခြင်းနေတာမေ့နေလို့ဒီကဆန့်လိုက်တာပါမိတ်ဆွေတွေလည်း like ကလေးကြည့်လို့ရပါတယ်အစမပြေတာများရှိရင်ကျွန်တော်ကို comment မှာမှန်ခဲ့လို့ရပါတယ်ကျွန်တော်ပြန်ပြောပေးပါမယ်ပြန်ဖြေပေးပါမယ်လုပ်ပုံလုပ်နည်းရတော့ကျွန်တော်တင်ထားတဲ့ E3.3 style input ဆိုတဲ့အတိုင်းအဲ့ထဲက file လုပ်ပုံလုပ်နည်းအတိုင်းလက်တော့ကနေပြီးတော့ဒီ473တော့ကိုထည့်တာပါ473မှာပြန်ခေါ်တာတခုပဲဒါအဓိကပါအစမပြေတာရှိရင်ကျွန်တော်ကိုပြန်ပြောပါနောက်လည်းဒီလိုဗီဒီယိုမျိုးတွေတင်အောင်မှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရင် subscribe လုပ်ပေးပါအောင်ကျွန်တော် page လေးကိုလည်း like လုပ်ပေးပါအောင်ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံကြပါမယ်